ပရိသတ်တွေအားလုံးမင်္ဂလာပါဒီနေ့တော့ပရိသတ်တွေကိုရမ်းချစ်စရာကောင်းတဲ့တတလေးလီယန်ရဲ့တချင်းစုံနေတဲ့ဗီဒီယိုဖိုင်လေးကိုတင်ဆက်ပေးခြင်းပါတယ်အကယ်ဒမီမင်းသားကြီးလွင်မှုရဲ့မြေဦးလေးလည်းဖြစ်ယွန်းရီလွင်မှုရဲ့တားလေးလည်းဖြစ်တဲ့ချစ်စရာတားလေးလီယန်ဟာအခုဆိုရင်တော်တော်လေးကိုအရွယ်ရောက်နေပြီပဲဖြစ်ပါတယ်လီယန်ရဲ့လှုပ်ရှားမှုတွေဟန်ပန်မှုရာတွေကရမ်းချစ်ဖို့ကောင်းတယ်လို့အခုဆိုရင်သူကမြမတန်စင်သချင်းတွေကိုတော့လိုက်စိုးတက်နေပါပြီ။ဒီဗီဒီယိုလေးထဲမှာဆိုရင်မြမတန်စင်သချင်းတစ်ပုဒ်ဖြစ်တဲ့ချစ်သူချင်းမို့တင်နာလဲဆိုတဲ့ဇုံရဲသချင်းလေးကိုမပီကလာနဲ့လိုက်စိုးနေတာအံ့ဩစရာပါပဲ။ကဲဒီရန်လေးရဲ့မြမတန်စင်စိုးနေတဲ့ပုံလေးကိုကြည့်လိုက်ပါအောင်ဗျာ။အားလုံးကိုကျေးဇူးတင်ပါတယ်ဗျာ။Yeah.